ကိုဖနာကိုခံတတ်ပါပဲကျမကြီးမကောင်းလို့ဝင်မကောင်းလို့မိုးရီဝတမကောင်းလို့ခုလိုအခက်ခဲတွေထဲမှာဖနက်သေးကျိုးကိုတတိထားနေရခုံကလည်းလှုပ်လို့မြင်းကလည်းလှုပ်လို့ပြုတ်ကျသွားခြင်းလည်းသွားဒုက္ခဆိုတာသစ္စာတရားကျွန်တော်ရဲ့မိုက်မဲမှုများလောကကြီးကအလိုက်သိပါမလားရေပြင်ရဲ့မာယာကိုမုန်းတယ်ပဲ့ကွန်တဲကငါးတွေကိုတနာတယ်ထောင်ချောက်ကိုလိုက်ချနေတဲ့သားကောင်ဆိုတာရှိပါမလားတော်ရှင်မှုဆိုတာလောက်အိမ်ထဲမှာမမွေးဖွားဘူးပြိုင်ကားတစ်စီးလိုတက်စီဖြုံးခဲ့ပြီးပြီလူနာတင်ရင်တစ်စီးလိုအသုံးဝင်ခြင်းတယ် rock and roll တစ်ခေတ်လုံးကိုနားထောင်ခဲ့တယ်ပွင့်လင်းတဲ့လူပောင်ကိုမျောလင့်မိတယ်ကြပြနဲ့ဘဝကိုရှီနှောင်ထားခဲ့တယ်တငယ်ချင်းရဲ့ဒီဇက်လမ်းမှာလူဆိုးတွေတရားမှမသိသေးဘူးလားလူကောင်းတွေမှာဒုက္ခများလာပါပြီကွယ်အသက်တစ်ချောင်းလုံးဆုံးချုံးမယ်ဆိုရင်နမိတလုံးတော့အဖက်တင်ခြင်းတယ်ကြောက်ကဘာစွန်းကလူကိုတွန်းအားတွေမပေးကြပါနဲ့ပြေးစရာမြေမရှိတော့တဲ့အခါကိုဖနာဟာကိုခံတတ်ပါပဲလှတန်း